ဒီဗီဒီယိုလေးမှာတော့ AZ ရဲ့ formula တွေကမှ expansion နဲ့ sun expansion ကိုကျွန်တော်တို့တွဲပြီးတော့အသုံးပြုတဲ့ intent လေးကိုလေ့လာကြည့်ကြမှာဖြစ်ပါတယ်သင်ခန်းစာဗီဒီယိုမစခင်ကျွန်တော်ရဲ့ F1GC YouTube channel နဲ့မိတ်ဆက်ပေးပါရစေကျွန်တော်ရဲ့ channel မှာကွန်ပျူတာဖုန်းနည်းပညာဆိုင်ရာသင်ခန်းစာတွေကိုဝေမျှပေးနေတာဖြစ်တဲ့အတွက်မိတ်ဆွေတို့အလည်တကူဝင်ရောက်လေ့လာနိုင်ဖို့ဒီ channel လေးကို subscribe လုပ်ပြီးထားဖို့နဲ့ကျွန်တော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်ဖို့အတွက် notification ခေါင်းလောင်းလေးကိုနှိပ်ပေးထားကြပါအောင်ခင်ဗျာ Okay အဲ့တော့ကျွန်တော်တို့ဒီမှာဒီ function တွေကိုမလေ့လာခင်ကျွန်တော်ဒီအောက်ကကျွန်တော် data ဇာတ်ဖန်တီးထားတဲ့ကျွန်တော်တို့ဒီအကြောင်းအရာလေးကိုကျွန်တော်နည်းနည်းရှင်းပြကြပါတယ်အဲ့တော့ကျွန်တော်တို့ဒီကုန်ပစ္စည်းအရောင်းဆိုင်တစ်ခုပေါ့နော်ကုန်ပစ္စည်းဆိုတာတော့ကျွန်တော်တို့ဒီ computer brand တွေပေါ့နော် computer တွေဒီ site တစ်ပြင်ရောင်းတဲ့ဆိုင်မှာဆိုရင်ကျွန်တော်တို့ဒီပစ္စည်းများအလိုက်10ရက်အတွင်းပစ္စည်းတစ်ခုချင်းစီရောင်းရငွေတန်ဖိုးသည်နော်10သိန်းအထက်ဖို့ရောင်းရပါကအဆိုပါပစ္စည်းဒီအမြတ်ငွေကျန်ပြီးနောက်10သိန်းဖို့အောက်ရောင်းရပါကအရှုံးပေါ်နေတယ်နော်အဲ့တော့ကျွန်တော်တို့ကဒီကွန်ပျူတာတွေကျွန်တော်တို့ရောင်းနေပြီနော်တကယ်လို့ဒီ10ရက်အတွင်းမှာနော်ကျွန်တော်တို့ကဒီကွန်ပျူတာဒီရောင်းရတဲ့ကွန်ပျူတာအမျိုးအစားကနော်ကွန်ပျူတာဒဲဆိုရင်ဒဲအမျိုးအစားဒီကျွန်တော်10သိန်းဖို့ထက်ရောင်းရတယ်နော်လက်တစ်ဖြင့်10သိန်းဖို့တောင်မရောင်းရဘူးဆိုရင်10သိန်းဖို့ထက်ရောင်းရတဲ့ဟာကကျွန်တော်တို့အမြတ်ရပါတယ်နော်10သိန်းဖို့အောက်ကိုရောင်းရတဲ့ဟာတွေကျွန်တော်တို့ကဒီအရှုံးပေါ်နေနော်10သိန်းထီတောင်ကျွန်တော်တို့ကဒီအရှုံးပေါ်နေသေးတယ်ဆိုတော့ပေါ့နော်အဲ့တော့ကျွန်တော်ဒါကိုတွက်ထုတ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကတော့ဒါဒီ10ရက်နဲ့ပဲကျွန်တော်တို့ရှင်းပြလိုက်တယ်တချို့ကြတစ်လမှာတော့၎င်း3လမှာတော့၎င်း3လအတွင်းမှာเนาะကျွန်တော်တို့ရောင်းရတဲ့ဒီအရေးအတွက်เนาะအားလုံးပေါင်းကြည့်လိုက်တယ်အဲ့တော့ကျွန်တော်တို့ဒီတွက်ချင်တာကကျွန်တော်ဒီမှာဒါဆိုရင်ဒါ10ရက်စာเนาะရောင်းရတဲ့ကျွန်တော်တို့စင်းလေးเนาะပထမဆုံးရက်မှာဒဲနှလုံးရောင်းလိုက်ရတယ်เนาะဒုတိယရက်မှာလင်းနဘို3လုံးရောင်းထွက်တယ်တတိယရက်မှာ A7 နှလုံးเนาะစတောဒါရက်မှာ AB တစ်လုံးပြင်စမရက်ကြဒဲပြန်ရောင်းရတယ်3လုံးထိရောင်းရတယ်အဲ့တော့ကျွန်တော်တို့ကဒီကွန်ပျူတာကဘယ် brand မျိုးစားပဲဖြစ်ဖြစ်ကျွန်တော်တို့က2သိန်းတန်တယ်တစ်လုံးကို2သိန်းတန်အဲ့တော့ကျွန်တော်တို့ဒီမှာ quantity ရှိတယ်เนาะဒီက price ရှိတယ်เนาะအဲ့ဆို amount ကိုထွက်ခြင်း quantity နဲ့ price နဲ့မြောက်လိုက်ရင်ကျွန်တော်တို့ဒါကရောင်းရတဲ့ amount ထွက်လာမှာဖြစ်ပါတယ် okay ဒီဒါလေးကျွန်တော်တို့က vanity ဖြစ်ပါတယ် okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီကျွန်တော်တို့တွက်ချင်တာကเนาะဒီဘယ် brand ကကျွန်တော်တို့ဘယ်နာမည်နဲ့ brand ကကျွန်တော်တို့ရှုံးပေါ်နေလဲအမြတ်ကျန်နေတယ်เนาะကျွန်တော်တို့ဒီမှာရောင်းရတဲ့10ရက်အတွင်းဆိုရင် brand ဘယ်နှမျိုးရောင်းလိုက်ရလဲဆို5မျိုးရောင်းလိုက်ရတယ် Dell ရဲ့ Acer ရဲ့ Lenovo ရဲ့ HP ရဲ့ Asus နောက်အစားအပြင်ဒီ brand 5မျိုးရောင်းရတဲ့အခါမှာသူတို့5မျိုးရှင်းပြလိုက်တဲ့အခါမှာဘယ်ကောင်ကကျွန်တော်တို့အတွက်အမြတ်ကျန်ဘယ်ကောင်ကတော့ရောင်းအားတိတ်မကောင်းပြီးတော့အရှုံးပေါ်နေလဲဆိုတော့ကျွန်တော်တို့တွက်ထုတ်ပြီးမှဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အမြတ်အရှုံးဒီငွေပေါ်ကိုမူတည်ပြီးတော့ကျွန်တော်တို့တွက်ထုတ်မှဖြစ်ပါတယ်နော်အဲ့ကျွန်တော်တို့ရောင်းလိုက်ရတဲ့ data ဇာတ်လေးကနေပြီးတော့နော်ကျွန်တော်တို့လိုချင်တဲ့နော်ဒဲဆိုရင်ဒဲရဲ့ငွေတွေကိုပေါင်းပြရမှာဖြစ်ပါတယ်ပေါင်းမှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ sum if ကိုကျွန်တော်တို့တွဲပြီးမှဖြစ်ပါတယ်နော်အဲ့ကျွန်တော်တို့ဒီ model name ဆိုတဲ့ဇာတ်လေးကနေဒဲကိုရွေးထုတ်မယ် criteria ဒီ rate နော်ဒီ rate ဆိုအဲ့ဒါကြောင့်ကျွန်တော် sum if ကိုသုံးမှာဖြစ်ပါတယ်နော်အဲ့ဆိုကျွန်တော်တို့ဒီမှာ formula ကလည်း formula ညီမချင်း if ရဲ့ခွင်းစာ is ရဲ့ခွင်းပိတ်နော်အဲ့တော့ကျွန်တော်တို့ logical test နေရာမှာကျွန်တော်တို့က sum if ဝင်လာတာဖြစ်ပါတယ်ကျွန်တော်ဒီရှေ့မှာတင်ပေးခဲ့ဘူးလေကျွန်တော်တို့ video မှာဆိုရင် if နဲ့ and ကိုသုံးခဲ့တယ်နော် logical rate နေရာမှာ and function ဝင်ခဲ့တယ်နော်အခုက logical test နေရာမှာကျွန်တော်တို့က sum is function ဝင်ခဲ့တာဖြစ်ပါတယ်အဲ့တော့ sum is function ဝင်လာရင် sum if တရားဟာအလုပ်လုပ်ပြီးမှကျွန်တော်တို့ if function ကိုစစ်ပေးမှဖြစ်ပါတယ် okayနားလည်သဘောပေါက်မှထင်ပါတယ်เนาะ and function ဝင်လာရင် and function နဲ့ဟာစစ်ပေးပြီးမှကျွန်တော်တို့ if function ကိုလုပ်ပြီအခု sum if ကเนาะကျွန်တော်တို့ကမှန်သွားပြီဆိုရင်ကျွန်တော် value is true ပြမယ် sum if ထဲဟာအားလုံးမှန်သွားပြီဆိုရင်เนาะဒါလို့ sum if ထဲဟာကမဟုတ်တစ်ခုခုဒီလွဲနေရဆိုရင် value is false နေရာဟာကိုကျွန်တော်တို့ဖော်ပြကြတယ် value is true value is false ဆိုတော့ဒီစာတွေပြမှာမဟုတ်ဘူးကျွန်တော်တို့ခဏနေအမြတ်ကျန်သည်တို့ရှုံးပေါ်သည်တို့ဆိုတဲ့ဟာတွေကိုကျွန်တော်တို့ကရေးပေးမှာဖြစ်ပါတယ်Okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ Dell ပထမဆုံး Dell ရဲ့အမြတ်အရှုံးကိုကျွန်တော်တို့သိချင်တာဖြစ်တဲ့အတွက်ကျွန်တော် formula ရေးကြည့်မယ် formula ဒီဘယ်ကနေစလဲဆိုတော့ကျွန်တော်တို့ကအမြတ်ချင်းကနေစမှာဖြစ်ပါတယ်အမြတ်ချင်းကျွန်တော် expansion ကိုအရင်သုံးမယ်ပြီးတာနဲ့ sum if ကိုသုံးမှာဖြစ်ပါတယ် sum if ရဲ့ခွင်းစာကိုရေးမယ်အဲ့တော့ range ကိုယူမှာဖြစ်တဲ့အတွက်ကျွန်တော်တို့က range ဒီ model name ရှိတဲ့ grade တွေကနေယူလိုက်မှာဖြစ်ပါတယ်ဒါ10ရက်စာ rate
နော် okay ဟုတ်ပြီဒီမှာ ring ကိုယူပြီးပြီဆိုရင်ကျွန်တော်တို့ comma နော်ပြီးရင် criteria ကိုရေးမှာဖြစ်တဲ့အတွက် criteria ဒီကျွန်တော်တို့က del ကိုလိုချင်တာဖြစ်တဲ့အတွက်ဒီက del လို့ရေးပြီးမှာဖြစ်ပါတယ်အဲဆိုရင်ရှင်းမယ်ထင်ပါတယ်ပြီးရင် okay ကျွန်တော်တို့ကပေါင်းချင်တာက del ရဲ့နော် sun rate ငွေအမောင်းတွေကိုသိချင်တယ်နော်အဲ့တော့ဒီ10ရက်စာတဲ့ငွေအမောင်းကိုကျွန်တော်တို့ selection ပေးလိုက်ဒါက sun rate ငွေပဲဖြစ်ပါတယ်ပြီးရတယ်ကျွန်တော်တို့ sun if ရဲ့ဒီ green base ကိုတောင်းမှာဖြစ်ပါတယ်ပြီးတာနဲ့ကျွန်တော်တို့ကတကယ်လို့အဲ့ဒီခုဆက်လိုက်တဲ့ sun if function မှန်နေတယ်ဆိုရင်တော့ကျွန်တော်တို့အမြတ်ကြံပြီးလို့မြန်မာလိုရေးကြည့်2013ကနေစပြီးကျွန်တော်မြန်မာလိုအလုပ်လုပ်ပါတယ်2010ဆိုရင်သမားတွေကတော့ကျွန်တော်တို့ဒီမြန်မာလိုမှန်ကြမှာမှန်တယ်ဒါပေမဲ့စမ်းကြည့်ပေါ့နော်တကယ်လို့မဟုတ်ဘူးဆိုရင်ကျွန်တော်တို့ရှုံးပေါ်ပြီ okay ပြီးရနဲ့ကျွန်တော်တို့ green base ဒီ expansion နဲ့ green base ခဏခေါက်ကြည့် okay အမြတ်ကြံတည်လို့ကျွန်တော်တို့ပြပေးပါတယ်နော်ရဲရဲ့ငွေပေါင်းဒီကျွန်တော်တို့10သိန်းထက်ကျွန်တော်တို့ကြီးနေလို့ဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ကဒီငါးနေပြောတဲ့ဒီအပေါ်မှာ10သိန်းထက်လို့ပြောခဲ့တဲ့အတွက်ကျွန်တော်တို့ကဒီအမြတ်ကြံဒီဆိုတာကကျွန်တော်တို့ပေါင်းခြင်းဒီ10သိန်းထက်များနေလို့ကျွန်တော်တို့အမြတ်ကြံနေနော်အဲ့တော့ဒီထဲမှာလည်း like ပေါင်းကြည့်ပါ4သိန်းရယ်ကျွန်တော်တို့ဒီမှာနောက်တစ်ခုက6သိန်းရယ်ကို10သိန်းရှိနေပြီနောက်ထပ်လည်းဒီမှာထဲက2သိန်းရောင်းရတယ်12သိန်း14သိန်းကိုရောင်းရတဲ့အတွက်သူကအမြတ်ကျန်တယ်ဖြစ်ပါတယ်ဟုတ်ပြီ isa လည်းအတိုင်းပါပဲเนาะကျွန်တော်တို့ကဒီညီမချင်း is sorry ညီမဖောင်းဖြစ်နေအဲ့တော့ညီမချင်း expansion ပြီးရင် sum expansion ပြီးရင် range ဒီခဏနေကျွန်တော်တို့ဒီသူတို့နာမည်ရှိတဲ့ range ကိုယူမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ comma နော် criteria ဒီ ACER ဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့သူ့ရဲ့ sun range ဒီတဲ့ amount တွေကိုလိုက်ပေါင်းမှာဖြစ်ပါတယ် okay ပြီးရနေ့ကျွန်တော်တို့က sun is the base ပါပြီးရနေ့ကျွန်တော်တို့ဒီမှာ keyword ပြန်ချိန်မယ်okay isa ကလည်းကျွန်တော်တို့ဒီအမြတ်ကြံဒီလို့ပြတယ်ဟုတ်လားကျွန်တော်ပြန်ကြည့်မယ်ဒီမှာ isa နှလုံးရောင်းရတယ်ကျွန်တော်တို့က4သိန်းနော်အဲ့တော့နောက်တစ်ခုက isa နှလုံးရောင်းရတယ်4သိန်းနှစ်ခုပေါင်းရင်ကျွန်တော်တို့8သိန်းပဲရှိတယ်အဲကြောင့်သူအမြတ်ကြံတယ်လို့ဖော်ပြတယ်ပုံမှန်တစ်ချက်ပြန်ဆင်မယ် sorry နော်ကျွန်တော်တို့အမြတ်ကြံဒီပဲပေါ်ပြနေတာကကျွန်တော်တစ်ချက် formula မှာရေးရလို့တော့ပါတယ်ခဏနေကျွန်တော်တို့စစ်ချင်တဲ့ဟာကဘာလို့ပြောခဲ့ရလဲကျွန်တော်တို့ကဒီ sin expansion ရေးရတာเนาะ greater than ဟောဒီမှာဟောအဲ့ကောင်မပါရင်အမြတ်ကြံနေပြီးပြနေသူကတော့ကဏ္ဍထံဖို့တစ်ခုရနေတာဖြစ်တဲ့အတွက်မှန်လားမှားလားမသိတတ်တော့เนาะဒီ logical တက်နေရမှာ if function logical တက်နေရမှာကျွန်တော်တို့ကဒီ operator တွေတော့မှာဖြစ်တဲ့အတွက်အဲ့ဒီကောင်ကိုကျွန်တော်အရေးကြီးတဲ့ຢာကိုကြာနေကြတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာเนาะအဲ့ဒီမှာ10သိန်းဆိုတာရိုက်ထည့်လိုက်10သိန်း okay အဲ့ဒါအမြတ်ကြံအဲ့တော့နောက်တစ်ခုကျွန်တော်တို့ဒီနေရာမှာကျွန်တော်တို့က greater than 10သိန်းကိုရိုက်ထည့်နားချော okay အရှုံးပေါ်ဒီဒါမှသာကျွန်တော်တို့ကဒီ expansion ရဲ့ formula ကိုအမှန်ပြပေးမှာဖြစ်ပါတယ် sin expansion ကသူ့လုပ်ကိုသူလုပ်လာအဲ sin expansion ကိုကျွန်တော်တို့ကစစ်မပေးတဲ့အတွက်ကျွန်တော်တို့ကဒီခါနေအမြတ်ကြံဒီရှုံးပေါ်ဒီမပြဘဲနဲ့သူနောက်က value is true ကျန်ပေါ်ပြနေဖြစ်ပါတယ် okay ဟုတ်ပြီအဲ့တော့နောက်တစ်ခုထပ်ရေးကြည့်မယ်ညာချင်း if sum is နော် okay ဟုတ်ပြီကျွန်တော်တို့ range ကိုယူမယ်ကျွန်တော်များများလေ့ကျင့်ရင်ကျွန်တော်များများကျွမ်းကျင်မှာဖြစ်ပါတယ်เนาะကျွန်တော်တို့ပထမဆုံးဒါအခုဗီဒီယိုကြည့်နေတယ်ဆိုတော့ကျွန်တော်တို့ဘာလုပ်နေရလဲဆိုတော့လေ့လာနေတာဖြစ်ပါတယ်โอเคလေ့လာပြီးရင်ကျွန်တော်တို့ကဘာလုပ်ရမှာလဲကျွန်တော်တို့လေ့ကျင့်ပေးရမှာဖြစ်ပါတယ်လေ့ကျင့်ပေးမှကျွန်တော်တို့ကဒါလက်တွေ့လုပ်တတ်မှာဖြစ်ပါတယ်เนาะလေ့လာလေ့ကျင့်လက်တွေ့လုပ်ပါโอเคဟုတ်ပြီပြီးရင်ကျွန်တော်တို့ကဒီ amount range ကို sum range ဖြစ်ယူမယ်
န်ဖိုးတွေပေါင်းပြီးအဲ့ပေါင်းပေးလိုက်တာ is function ကိုစစ်လိုက်အဲ့ is function နဲ့ကတန်ဖိုးပေါင်းလိုက်တဲ့တန်ဖိုးဒီကျွန်တော် greater than 10တဲ့ကြီးနေမယ်ဆိုရင် comma เนาะပြီးရင်ကျွန်တော်တို့ဗာလဲဆိုတော့မြတ်ကြံဒီပဲပြဝိဒါမဟုတ်စေနဲ့ကျွန်တော်တို့ရှုံးပေါ့ဒါကိုရေးလိုက်တဲ့စာပေါ်လာမှာเนาะโอเคမြတ်ကြံတယ်တဲ့ Lenovo เนาะ Lenovo ဟာလည်းပဲကျွန်တော်တို့ဒီမှာ6သိန်းเนาะဒီမှာလည်း6သိန်းဆိုတော့12သိန်းအမြတ်ကျန်တာမှန်ပါတယ်โอเคပြီးပြီဆိုရင်ကျွန်တော်တို့ကဒီနောက်တစ်ခုထည့်ရေးကြည့်မယ်ကျွန်တော်က auto formula ဆွဲချလို့မရဘာကြောင့်လဲဆိုတော့ဒီ criteria တွေမတူတဲ့အတွက်ဖြစ်ပါတယ်เนาะအဲကြောင့်ကျွန်တော်ဒီကြောင်းချင်းရေးပြနေဖြစ်ပါတယ် expansion ယူမယ်ပြီးရင်ကျွန်တော် range ဝေးနောက်တစ်ခု HP ဖြစ်ပါတယ်โอเคပြီးရင် green bit ပြီးရင် greater than ကျွန်တော်တို့ဆက်တဲ့ဒီနဲ့3လေး commaနော်AZ 2010လောက်ဆိုရင်တော့ကျွန်တော်မြန်မာစာကမှန်တယ်မှန်တယ်ဒါပေမဲ့စမ်းတော့စမ်းကြည့်ပါဗျာနော် AZ 2010ကိုသုံးပြီးတော့လေ့လာနေတဲ့သူတွေကမိဒါဆိုရင် HP ကရှုံးပေါ်တယ်ကျွန်တော်တို့ရောင်းအောင်မကောင်းဘူးဗျာနော်ကျွန်တော်တို့သတ်မှတ်ထားတဲ့ target ကိုမရောက်တဲ့အတွက်ကျွန်တော်တို့ကဒီအများမရှိဘူးရှုံးနေပဲကျွန်တော်တို့ဆိုင်နေရတာဖြစ်formula ရဲ့အလုံးလုံးပုံသဘောတဘာဝကြီးနားလည်သွားရဆိုရင်เนาะ function တွေကိုကျွန်တော်တို့ပေါင်းပြီးတော့ကျွန်တော်တို့စမ်းသပ်ကြည့်လို့ရပါတယ်အဲ့တော့ဒီမှာကျွန်တော် as us များများလေးကျင့်ရင်များများရမယ်ကျွန်တော်ဒီ close embedded open embedded တွေလည်းကျွန်တော်ထည့်ပေးမှာဖြစ်ပါတယ်နော်မဟုတ်ရင်ကျွန်တော်အမှန်မပြပေးပါဘူးအဲ့ဒါတွေတက်ပါတယ်โอเคအော်ဒါလည်းရှုံးပေါ် site တဲ့ပြင်နော်ကျွန်တော်တို့ brand တွေအများကြီးရောင်းရတယ်နော်မြက်လားရှုံးလားကျွန်တော်သိကျင်တဲ့အခါမျိုးမှာကျွန်တော်တို့ဒီ formula တွေရေးပြီးတော့ကျွန်တော်တို့တွက်ထုတ်ပေးလို့ရပါတယ်။ Okay ဒါကတော့ကျွန်တော်တို့ expansion နဲ့ chain expansion လေးကိုကျွန်တော်တို့တွဲပြီးတော့ကျွန်တော်တို့ဒီ formula ရေးခဲ့တာဖြစ်ပါတယ်။ chain expansion ကဘယ်နေရာမှာဝင်လဲ expansion logical test နေရာမှာဝင်သွားတာဖြစ်ပါတယ်နော်။အဲဒါကျွန်တော်တို့ရှေ့မှာလည်း expansion အသုံးပြုနည်းတွေနောက် chain expansion အသုံးပြုနည်းတွေဒါ video တစ်ပုဒ်ချင်းစီကျွန်တော်တို့ဒါတင်ပေးထားပါတယ်နော်။ဒီ video လေးကိုလည်းကျွန်တော်တို့ဝင်ရောက်ပြီးတော့ဒါလေ့လာပေးလို့ရပါတယ်ကြည့်ရှုပေးလို့ရပါတယ်။ Okay ကျွန်တော်ဒီ video လေးကိုဒီလောက်နဲ့ပဲရှင်းထားပါတယ်။ ဒီ video လေးကမိတ်ဆွေတို့အတွက်လေ့လာရတာအဆင်ပြေလွယ်ကူတယ်ဆိုရင်ကျွန်တော်ရဲ့ဒီအောက်မှာဒါ yes လို့ comment လေးမှန်ခဲ့ပေးပါနောက်ကကျွန်တော် video တစ်တင်တိုင်းသိရှိဖို့အတွက်ကျွန်တော်ရဲ့ channel လေးကိုဒါရှေ့မှာပြောခဲ့သလိုပဲ subscribe လုပ်ပေးထားဖို့နဲ့ကျွန်တော် video တစ်တင်တိုင်းသိရှိအောင်လို့ဒါ notification clock လေးကိုလည်းကျွန်တော်တို့နှိပ်ပေးထားဖို့တောင်းဆိုချင်ပါတယ်